ျမ်းမောင်ကိုနေထိုင်စားတော့ရုံနဲ့လုံလောက်ပြီထင်လားဒီတက်ပူကျမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပူကျမ်းမောင်စီတဲ့ Enervon C 2020အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေဟာရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းတွေလိုက်နာရမယ့်ကျင့်ဝတ်တွေကိုလိုက်နာမှုရှိမရှိစောင့်ကြည့်ဖို့ကော်မတီတရက်ပေါ်ပေါက်လာရေးရန်ကုန်မြို့မှာဇူလိုင်လ18ရက်နဲ့18ရက်2ရက်တာဆွေးနွေးမှုတွေစတင်နေပြီဖြစ်ပါတယ်အခုလိုဆွေးနွေးရမှာဇွန်လ26ရက်နေ့ကအဲ့ဒီကျင့်ဝတ်တွေကိုသဘောတူကြောင်းလက်မှတ်ရေးထိုးခဲ့တဲ့နိုင်ငံရေးပါတီ60ကျော်ကပါတီဝင်တွေနဲ့ကိုယ်စားလှယ်တွေကဆွေးနွေးနေကြတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဆွေးနွေးရမှာပါဝင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအရန်ဘိုအလုံးမှုဆောင်အဖွဲ့ဝင်ဦးကျော်ဟိုးကအခုလိုပြောပါတယ်ကျွန်တော်ချက်မှတ်ဖော်ပြတစ်ခုဖြစ်လာလို့ရှိတယ်ဒီဆောင်ရစီစီဖွဲ့ရနေပြီးတော့စုံစမ်းစစ်ပြီးတော့ဒါကတကယ်ဒီဖြစ်ပျက်ကဟုတ်တယ်မဟုတ်ဘူးဒါမှမဟုတ်လည်းဒါကတရားမှားဖြစ်တယ်ဒါတော့တကယ်ကျိုးလွန်နေဆိုရင်အဲ့ဒီဖွဲ့ကနေပြီးတော့ဟိုတုံးတက်တင်ပြချက်ကျွန်တော်တို့လက်ရှိဖွဲ့မဲ့ဆိုစောက်ကြီးကော်မတီရဲ့တပြပြီးအဲစောက်ကြီးကော်မတီကနေပြီးတော့အများတဘောသူဆုံးဖြတ်ချက်တယ်တော်ဆက်လို့ဘူးဒီကော်မတီမှာနိုင်ငံရေးပါတီတွေနဲ့ကိုစလဲလောင်းတွေအတွက်ရွေးကောက်ပွဲဆိုင်ရာကျင့်ဝတ်ကုတ်တော်ကွန်တက်ရေးဆွဲရာမှာပါဝင်ခဲ့တဲ့နိုင်ငံရေးပါတီ21ပါတီတွေကလက်မှတ်ရေးထိုးခဲ့တဲ့နိုင်ငံရေးပါတီ16ပါတီကကိုစလဲအစုအဖွဲ့ရွေးကောက်ပွဲအနိုင်ရရှိထားတဲ့နိုင်ငံရေးပါတီတွေကကိုယ်စားလှယ်အစုအဖွဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေကိုကိုယ်စားအပြုရွေးချယ်မဲ့ကိုယ်စားလှယ်အစုအဖွဲ့အဲ့ဒီတဲကအစုအဖွဲ့3ဖွဲ့မှာကိုယ်စားလှယ်30ဦးနဲ့ဖွဲ့စည်းသွားမှာဖြစ်ပါတယ်။စောင့်ကြည့်ရေးကော်မတီဖွဲ့စည်းရာနဲ့ပတ်သက်ပြီးကရင်အမျိုးသားပါတီဥက္ကဋ္ဌဦးခွန်ဘီထုကအခုလိုပြောပါတယ်တို့ပါတီတော့လည်းမထူလိုက်ဘူးနော်ဆိုတော့အဲ့ဒါတွေကကတော့ဆက်ဖြစ်သွားတယ်သို့တော့ဒီကိစ္စမှာကတော့ကျင့်ဝတ်ရပါဘူးနော်ကျွန်တော်ပါတီချင်းချင်းလိုက်နာတင်းတဲ့ဟာတွေရှိတယ်ပြီးပါတီချင်းချင်းပေါ်တော့ပြန်လာဖိမရမယ့်ဟာရှိတယ်ပေါ်တော့ယူကော့ပွဲကိစ္စမှာဆိုတော့အဲ့ဒီမျိုးမှာပြဿနာရှိတိုင်းရှိတယ်မှာကျွန်တော်ချင်းချင်းညနေမှာဖြေရှင်းနိုင်ရင်တော့ပိုကောင်းတော့ပေါ်တော့ဆိုတော့အဲ့ဒီတွေ့ကိုကျွန်တော်တို့ကတော့ဘယ်လဲပြုတ်သွားမြင်တယ်အဲ့ဒါကြောင့်ကျွန်တော်တို့လက်မထိုးသလိုကျွန်တော်တို့ဒီပွဲကိုလည်းပါတော့ပေါ်တော့ပါပြီးမှမျောလင်းတာကတော့ဟိုဘယ်လိုကောင်းလဲဒီကော်မတီကနေပြီးမှာပေါ်တော့သူဘယ်လိုကောင်းလဲပါတီချင်းချင်းဟိုဘယ်ကိုစလောင်းချင်းချင်းပေါ်တော့ဖြစ်နိုင်တဲ့ချုပ်ခက်ခဲတွေကိုညနေဖြေရှင်းနိုင်တဲ့အနေအထားမျိုးဖြစ်ပေါ်တော့ဖြစ်သွားနိုင်တော့ဟိုရလကောင်းနေဖြစ်မှာပေါ်တော့ဆိုတော့ဒါတော့ကျွန်တော်မျောလင်းနေတယ်ပေါ်တော့ခင်ဗျာရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းတွေလိုက်နာရမယ့်ကျင့်ဝတ်တွေကိုလက်မှတ်မထိုးတဲ့ပါတီ20ကျော်ရှိနေပြီးအဲ့ဒီထဲမှာပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီလည်းပါဝင်တာဖြစ်ပါတယ်။ပြည်ခိုင်ပြိုးပါတီကရွေးကောက်ပွဲမဲဆွယ်ရမှာဗိုလ်ချုပ်အောင်ဆန်းပုံနဲ့မဲမဆွယ်ဖို့အချက်ကိုတောင်းဆိုထားပြီးကျင့်ဝတ်ထဲပါမလာတာကြောင့်လက်မှတ်မထိုးတာလို့သိရပါတယ်ရှင်။